မင်္ဂလာပါမင်းသိခဘေးဒင်း application မှကြိုဆိုပါရခင်ဗျာ2024ခုနှစ်ဖေဖော်ဝါရီလ4ရက်နေ့မှ2024ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ထိကမ္ဘာစာဘေးဒင်းဟောဇာများကိုဟောပြောပေးသွားမှာဖြစ်ပါတယ်ခင်ဗျာနေရလေသားများအတွက်ကမ္ဘာစာဘေးဒင်းဟောစတန်အိန္ဒိယရွှေပြောင်းတွက်တောကညာရမီစိုင်ကယ်ရောင်းဝယ်ဖြစ်မီငွေဝင်မီလေယာ30ပစ္စည်းပြတ်မီအခုခုခံရတတ်သည်သို့မဟုတ်ကပိုင်းနိုင်ခံရတတ်သည်နေဤအရှင်မြောက်ရက်မှာမီးလောင်မီမီးလောင်ပါကဖဏဟောင်းတရံကိုစွန့်ပစ်ပါပညာရေးမှာတိုးတက်မှုရှိပါသည်ကျမ်းမာရေးအနေဖြင့်ချစ်တော့သို့မဟုတ်လက်လာမီအချစ်ရေးမှာချစ်သူဤဂတိမတိမှုကြောင့်စိတ်ငြိမ်ရမီအိမ်တော်ရေးမှာလည်းအိမ်တော်ဘက်နဲ့စကားများရမီကံကောင်းသောကနန်းများမှာပုံငါခုံကနန်းများဖြစ်ပါသည်ယတရားအနေနဲ့ကတော့တနင်္ဂနွေနေ့မှာတကိုးကြီးဖျားတနင်္ဂနွေတော့မှာအုံထမင်းကတ်လူပါတနင်္လာသားမီများအတွက်တပတ်စာဘေးရင်ဟော့စတန်အိမ်ကန်တိုက်ခန်ကွန်ဒိုကန်ရောင်းဝယ်ဖြစ်မီနိုင်ငံသားခီးထွက်ရလိမ့်မီနေအိမ်မှာမှန်ကွဲမီမှန်ကွဲပါကချက်ချင်းလဲတက်ပါဝင်တန်းဖြစ်ပါကရာဒူးတိုးလာကတိုးမီအနုပညာလုပ်ငန်းမှာအတိုက်ခံပေါ်မီကျွေးဟောင်းပြန်ရမီကျွေးဟောင်းပြန်ဆက်နိုင်မီအမိအဖတူကျမ်းမာရေးညံ့မီပညာရေးမှာရလကောင်းများရရှိမီကျမ်းမာရေးအနေဖြင့်အဆိုင်ယောဂဖြစ်မီအချစ်ရေးမှာချစ်သူထံမှအမုန်းစကားကြားရမီအိမ်တော်ရေးနဲ့အခြေအနေမကောင်းမှာကံကောင်းသောကနန်းများမှာ6ခွန်9ကနန်းများဖြစ်ပါသည်ယတရားအနေနဲ့ကတော့တနင်္လာနေ့မှာတကိုးကြီးပြရာတနင်္လာတောက်မှာငွေထီးနှစ်လက်ကတ်လူပါအင်္ဂါသားမီများအတွက်တပတ်စာဘေးဒင်ဟော့စတန်လုပ်ငန်းသစ်ပေါ်မီသို့မဟုတ်ပါကစိုင်သစ်ဖွင့်ရမည်အမှုရှိပါကအမှုနိုင်မည်ဝန်တန်းဖြစ်ပါကလုပ်ငန်းပွင့်မှာပြဿနာအနေငယ်ဖြေရှင်းရလိမ့်မည်ရရန်ရှိသောငွေများဝင်လာမည်အိမ်နေရာရွှေပြောင်းပေါ်မီစာချုပ်စာတမ်းပြုလုပ်ရမည်ဝင်ငွေကောင်းမည်ပညာရေးမှာအနောက်ချက်ပေါ်မီအချစ်ရေးမှာချစ်သူဤဆဆွဲမှုကိုခံရလိမ့်မည်အိမ်တော်ရေးမှာလည်းအိမ်တော်ဘက်နဲ့စကားများရမည်ကံကောင်းသောကနန်းများမှာ3-8ကနန်းများဖြစ်ပါသည်ယတရားအနေနဲ့ကတော့အင်္ကာနေ့မှာတကိုးကြီးပြရာအင်္ကာတော့မှာစပယ်ငါးကုန်းကတ်လူပါဘုဒ္ဓသာမီများအတွက်တပတ်စာဘေးဒင်ဟော့စတန်အလုရှာလေးပါကသို့မဟုတ်အလုလျှောက်ထားပါကအလုရမည်ဝင်တန်းဖြစ်ပါကလုပ်ငန်းပွင့်မှာစိတ်ငြိမ်ရမည်အနုပညာလုပ်ငန်းမှာအကျိုးအမြတ်များရရှိမည်မော်တော်ကားအရောင်းဝယ်ဖြစ်မည်ဆွေမျိုးတဦးဤအကူအညီကိုရမည်လူမှုရေးလုပ်ငန်းပရာဟိတလုပ်ငန်းများလုပ်ကင်ပါကအနောက်ရှက်ပေါ်မည်ပညာရေးမှာကံကောင်းပါသည်နိုင်ငံသားမှာကျောင်းဝင်ခွင့်လျှောက်ထားပါကကျောင်းဝင်ခွင့်ရမည်အချစ်ရေးမှာချစ်သူဟောင်းပြန်ရောက်လာမည်အိမ်တော်ကြီးလည်းတာယာပါသည်ကံကောင်းသောကနန်းများမှာငါခွန်ရှိကနန်းများဖြစ်ပါသည်ယတရားအနေနဲ့ကတော့ဗုဒ္ဓဟူးနေ့မှာတကိုးကြီးပြရာဗုဒ္ဓတော့မှာရိုးလေးမျိုးကတ်လူပါဇာတာပရိသတ်မိများအတွက်တပတ်စာဘေးဒင်ဟော့စတန်ရရန်ရှိသောငွေများဝင်မီစိုင်းကယ်ရောင်းဝယ်ဖြစ်မီပဲပြောင်းနှံကောက်ပဲတိနှံရောင်းဝယ်ရေးကောင်းမီအလုပ်သစ်အတွက်အင်တာဗျူးဝင်ရမီအောင်မြင်မီအိမ်ပြင်အိမ်ဆောင်ကိန်းရှိသည်ရက်ဝေးမှငွေရောက်မည်သို့မဟုတ်ရက်ဝေးသို့ငွေပို့ရလိမ့်မည်ပညာရေးမှတိုးတက်ပါသည်ကျမ်းမာရေးနေဖြင့်သွားနာသွားကြိုက်ဖြစ်မည်အချစ်ရေးမှချစ်သူနှင့်ပြဿနာတက်မည်အိမ်တော်ရေးလည်းအဆင်မပြေပါကံကောင်းသောကနန်းများမှာ3-4ကနန်းများဖြစ်ပါသည်ယတရားအနေနဲ့ကတော့ဇာတာပတိနေ့မှာတကူးကြီးပြရာဇာတာပတိတောက်မှာဇီးကိုညွတ်တပြေကိုညွတ်ဂန်းကောကိုညွတ်ကတ်လူပါပေါကြသားသမီးများအတွက်တပတ်စာဘေးဒင်ဟော့စတန်အလုရှာနေပါကသို့မဟုတ်အလုလျှောက်ထားပါကအလုရမည်နိုင်ငံသားခီးအတွက်သတင်းကောင်းကြားရမည်ငွေပြောက်မည်သတိထားပါအိန္ဒိယရွှေပြောင်းပေါ်မည်စိုင်ကယ်မှောက်မည်သို့မဟုတ်ပြောက်မည်ရက်ဝေးမှငွေရောက်မည်သို့မဟုတ်ရက်ဝေးသို့ငွေပို့ရမည်ပညာရေးမှအခက်အခဲပေါ်မည်
ကျန်းမာရေးအနေဖြင့်အစာရင်ယောဂအနေငယ်ဖြစ်မည်အခြေရေးမှာချစ်သူနှင့်အတူအလှပြုလုပ်ရမည်အိမ်တောင်ရေးမှာလည်းအဆင်ပြေပါသည်ကံကောင်းသောကဏ္ဍများမှာ၄၅၆ကဏ္ဍများဖြစ်ပါသည်ယတရားအနေနဲ့ကတော့တောက်ကြနေမှာတကူကြီးပြားတောက်ကြတော့မှာရေ29ခွက်တက်တယ်ပါနေသားမိများအတွက်တပတ်စာပေတင်ဟော့စတန်ငွေအတွက်ကောကရောက်မည်မြေရောင်းဝယ်အတွက်စီယံငွေအပေးယူစာချုပ်ထုတ်ရမည်ဝန်တန်းဖြစ်ပါကလုပ်ငန်းထဲမှာဖြည့်ရှင်းစရာကိစ္စပေါ်မည်အောင်မြင်မည်တယ်လီဖုန်းအသစ်ဝင်မည်နိုင်ငံခြားပေါ်မည်ကိစ္စအတွက်သတင်းကောင်းချရမည်အမှုကိစ္စရှိပါကအောင်မြင်မည်ပညာရေးမှာလည်းတိုးတက်မှုရှိပါသည်ကျန်းမာရေးအနေဖြင့်ဝမ်ပြတ်ဝမ်ရှော့ဖြစ်မည်အခြေရေးမှာချစ်သူနှင့်စိတ်သဘောကွဲလဲမြည်အိမ်တောင်ရင်းမှာလည်းတာယာမှုမရှိပါကံကောင်းသောကဏ္ဍများမှာ3 5 6ကဏ္ဍများဖြစ်ပါသည်ယတရားအနေနဲ့ကတော့စနေနေ့မှာတကိုးကြီးဖျားစနေတော့မှာသီးမီကိုလက်ကလူပါမင်းသင်္ခါ application မှာဆရာဦးဟိန်ထက်စောဆရာမဒေါ်စုလက်ရတနာတို့နဲ့ video call မေးမြန်းနိုင်ပါတယ်ရှင်ဆရာကြီးမင်းသင်္ခါရေတပည့်အရင်ရန်ကုန်မန္တလေးမှဝိုင်းရင်ဆရာဆရာမများနဲ့လည်းဗီဒီယိုမေးမြန်းနိုင်ပါတယ်ရှင်ခုနှစ်ရက်သားသမီးများအတွက်ဆောင်းရန်ရှောင်းရန်တပတ်စာကညီမကိုမင်းသင်္ခါဗီဒီယို YouTube Channel တွင်လည်းကြည့်ရှုနိုင်ပါတယ်ရှင်မင်းသင်္ခါဗီဒီယို Application ကိုအသုံးပြုသူမိဘပြည်သူအပေါင်းအနာရောဂါကင်းရှင်းပြီးစိတ်ချမ်းသာကိုကျန်းမာပါစေကြောင်းဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်